ွယ်ပေးရမှုဖဲစီမင်္ဂလာပါရှင်ကနရာတူထိုင်းသတင်းဌာနရဲ့နေ့စဉ်သတင်းထုတ်လွှင့်မှုအစီအစဉ်ဖြစ်ပါတယ်ဒီကနေ့ပြောပြသွားမယ့်သတင်းတွေကတော့ပြည်ထောင်စုတည်ကူတရဲနေမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကလွှဲကော်မျိုးတွင်ကိုလက်နက်ကြီးနဲ့အကြမ်းရေးတရားကြောပစ်ခတ်ခဲ့ပြီးလူနေအိမ်တချို့လည်းမိလောင်ပျက်စီးခဲ့ရပါတယ်ဒီမိုးဆုံမြင်းနယ်အတွင်းက OK စစ်ဘေးရှောင်စခန်းမှာလူဦးရေထွက်ဝဲကျော်လာဟာအရေးပြအနာဖြစ်ပွားနေကြပါတယ်ဒီမိုးဆုံမြင်းနယ်အရှိဘက်ချမ်းမှာစက်ခူလို့ခေါ်တဲ့ကြရရိုးရပွဲတော်ကိုကျင်းပပြုလုပ်ခဲ့ကြပါတယ်23ကြိမ်မြောက်မနုမနောကော်ရော်အမျိုးသားနေ့ကိုဒီကနေ့မှကျင်းပပြုလုပ်ခဲ့ကြပါတယ်စားတဲ့တဲ့တွင်ဖြစ်ပါတယ်ရှင်နေ့တစ်ကူနေ့ဖြစ်တဲ့ပြီးခဲ့တဲ့2024ခုနှစ်ဇန်နဝါရီလ3ရက်နေ့မှာတိုက်ပွဲဖြစ်ပွားခြင်းရှိပဲစစ်ကောက်စီတပ်ရဲ့ခလာယာ950တပ်ကနေလွိုက်ကော်မြို့အတွင်းကိုလက်နက်ကြီးတွေနဲ့အကြမ်းရေးတရားကြောပစ်ခတ်ခဲ့ပြီးလူနေအိမ်တချို့လည်းမိလောင်ပျက်စီးခဲ့ရတယ်လို့ Greeny ပြည်သက်မတော် KA ရဲ့စီးရဲချုပ်ဗိုလ်မှူးကြီးဘုံနိုင်ကကနရဝတီထိုင်းကိုပြောပြပါတယ်နေ့တစ်ကူနေ့မှာမြို့တွင်းကစီးရဲအခြေအနေတွေဟာညိမ့်တက်နေပေမဲ့စစ်ကောက်စီတပ်ဖက်ကတဖက်သက်အရန်တန်ပစ်ခတ်တာတွေရှိတယ်လို့လွိုက်ကော် PDF ကအရာရှိတဦးကလည်းပြောပါတယ်။ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့မှာလည်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလွိုက်ကော်မြို့အတွင်းကိုစစ်ကောက်စီတပ်ကနေပေါင်900ဘုံတီအပါအဝင်လေယာဉ်ဘုံကျဲတိုက်ခိုက်မှု34ကြိမ်ထိပြုလုပ်ခဲ့ပါတယ်။လက်နက်ကြီးတွေအကြမ်းရေးများစွာပစ်ခတ်မှုနဲ့လေကြောင်းသုံးဘုံကျဲမှုတွေကြောင့်လိုက်ကော်မြို့ပေါ်ကပြည်သူနေအိမ်တွေထိခိုက်မှုများပြားလာသလိုမိလောင်ပြချမှုတွေလည်းများစွာရှိနေတယ်လို့တော်လန်ရေးတပ်ဖွဲ့တွေကပြောပါဗျ။2023ခုနှစ်နိုဝင်ဘာလမှာစတင်ခဲ့တဲ့တီလီလုံးမြို့ပြစစ်စင်ရေးဟာလိုက်ကော်မြို့တွင်မှတိုက်ပွဲဆက်လက်ဖြစ်ပွားနေစေဖြစ်ပါတယ်။စစ်ကောင်စီတပ်ကနေလမ်းသွားပြည်သူတချို့ကိုလည်းပြစ်ခတ်မှုရှိနေတာကြောင့်မြို့အဝေးထွက်ရမပြုတ်လောက်ကြသေးဖို့ကိုလည်းတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကအသိပေးထားပါဗျ။ Greeny ပြည်ဒီမော့ဆိုမြို့နယ်တွင်ကOK စစ်ဘေးရှောင်စခန်းမှာပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကလူရေထွက်ဝဲကျော်လာဟာအရေးပြအနာတွေဖြစ်ပွားနေကြတယ်လို့သိရပါတယ်။အရေးပြအနာဖြစ်ပွားမှုဟာလူကြီးတွေအပါအဝင်လှသားရွယ်ကလေးငယ်တွေလည်းဖြစ်ပွားနေကြတယ်လို့သိရပါတယ်။လက်ရှိအချိန်တိတက်တာပြောင်းကင်းမှုမရှိသေးသလိုစစ်ဘေးရှောင်စခန်းမှာရှိတဲ့ကလေးတွေအချက်ချင်းကနေကူးဆဲမှုတွေလည်းပုံမှုဖြစ်ပွားနေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။အခုလိုဖြစ်ပွားနေတဲ့အရေးပြအနာရောဂါကြောင့်ညာဖက်အိမ်မရတာတွေအဖျားတဲ့တာတွေလည်းရှိရလို့သိရပါတယ်။အရေးပြအနာရောဂါကိုကုသဖို့ဈေးကိုပဲယူ30ဖွင့်လဲအခက်ခဲရှိနေကြပြီးရှိတဲ့ဈေးတချို့ကိုနိစ္စရာမိသားစုအလိုက်အများဝေးသုံးဆွဲနေရတယ်လို့သိရပါတယ်။ရေရှားပါမှုကြောင့်သူကိုယ်ရေတက်ရှည်ရေးမှလည်းအာနေနေကြတယ်လို့သိရပါတယ်။ OK စစ်ဘေးရှောင်စခန်းမှာအချိန်32အိမ်ရှိနေပြီးလူဦးရေ150ကျော်နေထိုင်ကြတယ်လို့သိရှိရပါတယ်။ကရီနီပြည်ဒီမော့ဆူမြင့်တဲ့အရှိဘက်ချမှာမနေ့ကဇန်နဝါရီလ၂ရက်နေ့မှာဆက်ခူလို့ခေါ်တဲ့ကြရရိုးရပွဲတော်ကိုကျင်းပပြုလုပ်ခဲ့ကြပါတယ်။ဆက်ခူရိုးရဟာကြက်ဖြူတကောင်နဲ့ကြက်ရိုးထိုးပူဇော်ရတာဖြစ်ပြီးမကောင်းဆိုးဝါးတွေကြက်ရထဲမူဝေရောက်နိုင်အောင်ကြိုတင်သားဆီးတဲ့အတိတ်ပဲတက်ရောက်တယ်လို့ဆိုပါတယ်။နိဟောင်းကုံပြီးနိတိအကူမှပြုလုပ်လို့ရှိပြီးရွာရဲ့အစွန်အဖျားတွေမှာကျင်းပပြုလုပ်ရတာဖြစ်တယ်လို့သိရပါတယ်။ဒီနေ့ကြက်ရိုးရဲ့အဖြေကတော့ကောင်းမွန်တဲ့အတိတ်ပဲတည်ရောက်ပြီးအနာဂတ်မှာပုံမကောင်းမွန်လာနိုင်တယ်လို့ကြေးရွာရဲ့မိရဲ့ဖတ်တွေကယုံကြည်ထားကြပါတယ်။အဲဒီကြေးရွာမှာနေထိုင်ကြတဲ့ဒေသခံတွေဟာတောထောင်တွေထဲမှာဆေးပေးချောင်းနေကြရဆဲဖြစ်ပြီးရိုးရဓလေပြုလုပ်မဲ့အချိန်ဖြစ်တာကြောင့်ကြေးရွာထဲပြန်လာပြီးကရရိုးရဆက်ခုကိုကျပပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ဒီကနေ့ဇန်နဝါရီလ3ရက်နေ့မှာကြာရောက်တဲ့23ကြိမ်မြောက်မနုမနောကော်ရော်အမျိုးသားနေ့ကိုကရီနီပြည်ပရူဆိုမြို့နယ်အတွင်းကနေရာတချို့တွေမှာအကျဉ်းချုပ်ကျင်းပပြုလုပ်ခဲ့ကြပါတယ်။23ကြိမ်မြောက်မနုမနောကော်ရော်မြို့သားနေကိုကရီနီပြည်တိုက်ပွဲခန်းကောင်စီ KSCC ကနေတဝန်လွာပေးပို့ထားပြီးအဲဒီတဝန်လွာထဲမှာကရီနီပြည်မှာစစ်ကောင်စီကိုနေလာပေါင်းစုံနဲ့ခုခံတွန်းလှန်နေကြသလိုမနုမနောတမျိုးသားလုံးအနေနဲ့လည်းနိုင်ယာဝန်ကိုအတူတကွဆက်လက်တွန်းလှန်ဖို့ရည်သားထားပါတယ်။လက်ရှိအချိန်မှာလည်းအမျိုးသားညီညွတ်ရေးတည်ဆောက်ရမှာအဟအသားတစ်ဖွဲ့ဖြစ်စေတဲ့တွေးခွဲမှုတွေကိုအထူးသတိပြုရမှာဖြစ်ပြီးမျိုးဆက်သစ်လူငယ်တွေမိမိတို့အမျိုးသားသမိုင်းနဲ့ပူပါတို့ရဲ့ရည်ကြည်မှုတလိထောင်တန်းအစဉ်လာကောင်းရင်ကိုပေါ်ထွန်းလာစေမယ်ခေတ်သစ်စနစ်တည်နဲ့လျော်ညင်စွာဆက်လက်ထိန်းသိမ်းနိုင်ဖို့ကိုလည်းမနုမနောကော်ရော်အမျိုးသားဗဟုကော်မတီကပေးပို့တဲ့တဝန်လာမှာရည်သားတိုက်တွန်းထားပါတယ်မနုမနောကော်ရော်လူမျိုးတွေဟာပရူဆိုမျိုးနဲ့အတွင်းကတော်ခုအုပ်စုဒေါ်လာစောအုပ်စုမှအများဆုံးနေထိုင်ကြတာဖြစ်ပြီး
တခြားနေရာအသည့်တီမှာလည်းပြတ်ကျဲနေထိုင်ကြပါရင်အမျိုးသားနေအထိုင်မှာဖြစ်တဲ့ဇန်နဝါရီလ၃ရက်နေ့မှာနေ့စဉ်နေ့တိုင်းကျပပြုလုပ်ကြပြီးမဲ့ကိုဗစ်ကာလနဲ့အာဏာသိမ်းပြီးနောက်မှာတော့အကျဉ်းချုပ်တာကျင်းပပြုလုပ်နိုင်ကြတာဖြစ်ပါတယ်။ကနေ့ဒီထိုင်တဲ့ထဏာရဲ့ဇန်နဝါရီလ၃ရက်နေ့နေ့စဉ်တိုင်းထုတ်လွှင့်မှုတွေကိုကြည့်ရှုနိုင်ကြရတာပဲဖြစ်ပါတယ်။ကြည့်ရှုအားပ